ဟိုကလူတဲ့အလှူကတော့ဒါစူးစားဆောင်ကြီးဖြစ်ဖို့အတွက်တော့ဟိုနှမ်းတစေပဲဖြစ်တာပေါ့နော်အဲ့တော့ပရိသတ်ကြီးကလည်းနှမ်းစီလေးထည့်ရင်တော့နှမ်းစီစီးဖြစ်အောင်ပေါ့နော်ဝိုင်းပြီးတော့ကုပေးကြပါဦးလို့ဒီလူကလည်းအဖိုးတွေဖွားတဲ့ရည်စူပြီးတော့လှူတာပေါ့ဒါဒီမှာချက်တယ်ဒါကဝင်းကတပုတ်ရိုက်ထားတာလေဇုံဟင်းချက်တဲ့နေရာဒီနေရာလေးတန်းစီပြီးတော့ယောဂီရောဆရာလေးရောတန်းစီပြီးအရာဆရာလေးပြောသလိုအားကိုးရာဖြစ်တဲ့နေရာမှာဒီလိုလိုအပ်ချက်လေးတွေရှိရတဲ့အတွက်လည်းဘုရားအနေနဲ့လည်းဖြည့်ဆည်းပေးခြင်းနဲ့ပေါ့နော်တကြံတွေးမဲ့ပြည့်ပြည့်ဥပုပ်ကာလာမှာပဲပြည့်ပြည့်လာပြီးတော့ဥပုပ်ဆောင်တည်ရတဲ့အခါမှာနေရာထိုင်ခြင်းနေရာလည်းတကယ်ခက်ခဲဖြစ်တယ်စွန်းစားဆောင်ဆောက်ဖို့မတည်မယ်ဆိုတဲ့စိတ်ကလေးနဲ့မတည်ပြီးခဲပေါ့နော်ဖူဂျီဆက်ပြာကြီးကဗိုင်းရပ်စ်နဲ့ဘက်တီးရီးယားပိုးမောတွေကို99.99 ရာခိုင်နှုန်းဖယ်ရှားပေးနိုင်ပါတယ်ဖူဂျီ 2-in-1 အမွေးစီပါတဲ့ဆက်ပြာကြီးဖူဂျီပရိသတ်ကြီးအားလုံးမင်္ဂလာပါအခုဦးကရောက်နေတဲ့နေရာကဒီတိုက်ကြီးမြို့ပေါ့နော်လိမ္မော်ချံဒီတိလားရှင်ဝိပဿနာကျောင်းမှာဒီကျောင်းမှာဦးကတကြံတော့တရားစခန်းဝင်ခဲ့တယ်ပေါ့နော်တရားစခန်းဝင်တဲ့တပတ်ပေါ့နော်အဲ့ဒီတပတ်တွင်းမှာတွေ့ရတဲ့ဒီဆရာလေးပေါ့နော်မေတ္တိလားရှင်ကျောင်းမှာပေါ့နော်ဒီတိလားရှင်ကျောင်းရဲ့လိုအပ်ချက်လေးတွေကိုဦးကဒီနေရာနေလိုက်ပြချင်ပါတယ်ဘာလို့ဆိုလိုအပ်ချက်လေးတွေကိုပရိသတ်ကြီးကမြင်ပြီးတော့လိုက်ပြီးတော့ဘုရားနဲ့အတူတူဖြည့်ဆည်းပေးပါလို့ဒီညနေပြချင်ပါတယ်ဟုတ်အားစလိုက်ခဲ့ပြီနော်ဒါဒီဟာဒီလရှင်ဝိပဿနာကျောင်းရတာဝင်ပေါက်ပေါ့နော်ဒီဘက်မှာဆိုလို့ရှိရင်ကစွန်းစားစားဟာဘုရားတကြံတော့တရားစခန်းဝင်တဲ့အချိန်မှာတော့စွန်းစားခဲ့ရပါတော့အခုဆိုရင်အခုက9လပိုင်းဆိုတော့တိတ်မကြတော့ဆိုတော့မိုးကြတော့မယ်ဆိုတော့ဒီအနေထားနဲ့ဆိုရင်တော့အဆင်မပြေဘူးပေါ့နော်အဓိကဒီဆရာလေးကျောင်းမှာလိုအပ်တာကလဲစွန်းစားဆောင်ပေါ့နော်စွန်းစားဆောင်ရဲ့ပြီးလိုက်ပြပေးအောင်မယ်ဆရာလေးပါဆရာလေးဖြိုးနဲ့မေတော်ကြီးရဲ့သမီးပေါ့နော်ဟုတ်ဆရာလေးကတော့တီတူပါဆာလာပါဟုတ်ဆရာလေးကနေပြီးတော့ဒီကျောင်းရဲ့အကြောင်းလေးနည်းနည်းရှင်းပြပေးမှာပေါ့နော်ဘလို့ခက်ခဲတွေ့လဲဟုတ်ကဲ့မိုးကြတော့မယ်ဆိုတော့ဆရာလေးတို့ကြောင်းမှာအခုဆရာလေးကြီးစွန်းစားဖို့ခက်ခဲနေနေရှိပါတယ်ကဲလည်းရှင်းစားတော့မရှိဘူးလေစွန်းစားတော့မရှိတော့အခုမြင်တဲ့တန်စီနားလေးမှာတုံးဆောင်ရပါတယ်အဲ့ဆိုဆရာလေးသမီးတို့လည်းဒီအကြံတော့ဝင်ခဲ့တယ်ဆိုတော့လေသမီးတို့ကိုယ်တိုင်လည်းဒီမှာရှိတယ်ဒါပေမဲ့ຫນွေကြတော့ကိစ္စတော့မရှိပါပဲမိုးကြရင်တော့တော်တော်ဒုက္ခရောက်မှထင်တယ်မိုးကြရင်နောက်ဒီကရေတွေလည်းစီးတော့လေအောက်ကလည်းဆူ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 နဲ့ပေါ့ဆရာလေးတွေတော့အဆင်မပြေခက်ခဲတော့ဖြစ်ပါတယ်ဟုတ်ဒီကဒီမှာလိုတာသမီးဒီတရားစခန်းဝင်တော့သိရတာနေရာထိုင်ခင်းပေါ့နော်အဓိကဒီကျောင်းကယောဂီနဲ့ဘာပေါ့နော်မတိလားရှင်ဆရာလေးတွေအဓိကထားပြီးတော့လက်ခံတာပေါ့နော်တန်ခါလေးကျတော့တပိတ်တလုံးနဲ့ဘာမှမဖြစ်ဖြစ်တင့်တယ်ပဲမျိုးသမီးကျတော့ဒီမှာမိခိုးဖို့အစားလည်းကျွေးနိုင်ရမယ်တရားလည်းပြီးနိုင်ရမယ်နေရာထိုင်ခင်းလည်းပြီးနိုင်ရမယ်အဲ့ဒီယူရခြင်းနဲ့ဟုတ်ကြတော့ရဲ့ဩဝါဒအရတည်ဆောင်ထားတာပါဟုတ်ကဲ့ဟိုဒီမေတော်ကြီးကလည်းဒီညစင်းနောက်ဆရာတော်ရဲ့ညီမညီမအောင်အဲ့တော့ဒီသာသနာပြန်ပွားဖို့အတွက်ပေါ့နော်မျိုးသမီးတွေရဲ့ဆရာလေးပြောသလိုအားကိုးရာဖြစ်တဲ့နေရာမှာဒီလိုလိုအပ်ချက်လေးတွေရှိရတဲ့အတွက်လည်းဘုရားအနေနဲ့လည်းဖြည့်ဆည်းပေးခြင်းနဲ့ပေါ့နော်အဲ့ဒါကြောင့်မို့လို့ဒီလိုအပ်ချက်လေးတွေကိုလိုက်ကြည့်ပြီးတော့ဒီလိုက်ပြီးတော့ဘုရားနဲ့တူလိုက်ကြည့်ပေးပါပြီးရင်ဖြည့်ဆည်းပေးပါလို့ညမ်းတယ်တောက်ဆိုရအောင်နော်ဒီရရလာတော့ဒီမှာအဆောင်နှစ်လို့ရေးထားဒါလာတော့အဆောင်နှစ်ဆိုပြီးရေးထားဒါမယ်တော်ကြီးဆောင်ယောဂီတွေနေတဲ့ခါမဆန့်တဲ့ခါကျတော့ဒီမှာချက်ရတယ်ဒါတွေတို့မှဒီတိုက်ချောင်း3ချောင်းပဲရှိတိုက်ချောင်း3ချောင်းပဲရှိဒီဇန်တွေကဆိုရင်ယောဂီတွေက50လောက်ရှိတယ်ဒီတိုင်းရှင်ရောယောဂီရော50လောက်ရှိတော့ဒါတွေနေရာထိုင်ခက်ခဲဖြစ်တယ်အဲဒီတို့ကြောင့်အမှတိုးချဲပြီးတော့ဝါးလေးနေနဲ့တော့ရအောင်ဒီမှာလေဒီဟာဒီဒါအဆောင်နှစ်ဒီလိုဆောင်မျိုးမှာဒီအုတ်ကြောင်းနှုတ်ကြောင်းရဲ့ဈာထဲမှာလည်းလောက်ထားတယ်တန်းစီပြီးတော့ယောဂီရောဆရာလေးရောတန်းစီပြီးအရာဟာနှွေးဆိုပေမဲ့နှွေးဆိုရင်တော့ပူတာလွဲရင်ကျန်တာအခက်ခဲမရှိဘူးဆိုပေမဲ့မိုးရင်းကျရင်တော့တော်တော်လေးကိုအခက်ခဲဖြစ်တာပေါ့နော်အားလဲဒါအုတ်စာဆောင်သုံးဒီမှာလက်ရှိဝင်တဲ့ဆရာလေးတွေတည်င်းသုံးတာပေါ့တွေ့ရတာတော့အဓိကလိုအပ်တာစွန်းစားဆောင်ကတော့အဓိကလိုအပ်တာပေါ့နော်စွန်းစားဆောင်လေးလိုက်ပြအောင်စွန်းဟင်းတွေချက်တဲ့နေရာဒါပ
ဖွားရဲ့ဖွားရဲ့စပူစာအဖွားရဲ့စပူစာလည်းအရေးကြီးပါလေဟုတ်တယ်အဖွားဒီညတော့ဒီရိတ်တာလာတဲ့ချိန်ကအဖွားပဲအာယုံစွန်းချက်တယ်ဒီဆရာလေးနဲ့အဖွားနဲ့အာယုံစွန်းလည်းချက်တယ်နေစွန်းလည်းချက်တယ်ထိုင်ရန်စပူမှုတွေဟာအချက်စွန်းစားဆောင်တစ်ချက်ကြည့်မယ်နော်ဒါစွန်းစားစားဒါလောအပ်ပေးတဲ့ဒီမှာစွန်းဟင်းပြင်တဲ့နေရာဒါစွန်းဟင်းနေပါပြင်တဲ့နေရာပေါ့နော်ဒါကဟင်းချက်တဲ့စပိုဆောင်ပေါ့ယာယီချက်ယာယီဆိုပေမဲ့လည်းအခုဒီမှာပဲရောက်တနွေလုံးပဲချက်နေရဒါဒီမှာချက်တယ်ဒါကဝင်းကတပုတ်ရိုက်ထားလေစွန်းဟင်းချက်တဲ့နေရာဒါမှဝင်းကချက်တဲ့နေရာပေါ့နော်ဒီနေရာလေးအိုးရခွက်တယ်ဗျာကြတော့ဟိုကနေဆေးကဒီနေရာနဲ့ဒီနေရာနဲ့ပေါ့နော်အခုကမိုးကြတော့နေရာပြောင်းလဲလေးဖြစ်သွားတယ်တူတယ်ဟိုရောင်းလုံးကကြတော့ဒီမှာပကံနေဆေးရယ်ဒီမှာပကံနေဆေးကြရယ်ပေါ့နော်အဆောင်ချက်ဆိုအဆောင်မရှိတော့ဘူးရောက်တော့တကယ်ဆရာလေးတွေဟိုယောဂီတွေတကြံအတွင်းပေါ့နော်အဓိကကတော့တကြံအတွင်းပေါ့နော်တကြံအတွင်းပဲဖြစ်ဖြစ်ဥပုပ်ကာလာမှာပဲဖြစ်ဖြစ်အာတင်းလာပြီးတော့ဥပုပ်ဆောင်တည်ရအခါမှာနေရာထိုင်ခင်းနေရာလည်းတကယ်ခက်ခဲဖြစ်တယ်။အခုနေရာထိုင်ခင်းဆိုတာတက်ကိုဒီစွန်းစားဆောင်ပေါ့နော်။စွန်းစားဆောင်အဓိကလိုအပ်တယ်။ပြီးတော့ဒီမြေကွက်လေးကဝန်ကတီးတဲ့လောက်ရှင်းပြမယ်ပေါ့နော်။ဒါကမေတော်ကြီးကကျောင်းကိုဆဆရောက်ချင်တော့ဒီ40 60အပိုင်းလေးရယ်ပတ်စံငွေ3000ရယ်ရယ်။အဲ့ကနေမှတစ်ဆင့်ဒီမေတော်ကြီးရဲ့ဒီစူးစမ်းအထောက်အပံ့ပေါ့နော်တရားထိုင်တဲ့ဝိပဿနာတွေနဲ့ဒီမေတော်ကြီးရဲ့တကူကြောင့်တစားနဲ့အလူရှင်တွေပေါ်လာပေါ့နော်ပေါ်လာပြီးတော့ဒီအထိပဲပိုင်သေးရအစားပေါ့နော်အာမေတော်ကြီးကဒီစွန်းစားဆောင်စောက်မယ်ဆိုတော့ရည်ရွယ်ချက်လေးတစ်ခုပဲရှိသေးရပေါ့နော်အားလေးနဲ့ဒီဟာကိုအရေးကြပုံစံမျိုးပေါ့နော်ပတ်စံကိုခွက်ပြီးတော့ပေးတာပေါ့ဒါ73သိန်းဝင်းလာတဲ့ချိန်မှတော့73သိန်း8000ကျန်သေးရပေါ့နော်အာဝင်းကဟို38000လှူတယ်တငယ်ချင်းဒီအာတငယ်ချင်းပေါ့နော်ကိုအောင်ထွန်းထွန်းကနေပြီးတော့ကျန်တဲ့အလှငွေ10သိန်းလှူတဲ့အတွက်ဒီမြေဘိုးကတော့ကျေပါပြီ။ဟိုးနားမှာတွေ့နေရတဲ့အဆောင်လေးကကြတော့ဒါရက်ဆိုင်ပေါ့နော်။အရက်ဆိုင်ဆိုတော့အမှန်တိုင်းပြောရရင်တော့ဟိုငွေဘိုးငွေရှင်အလှရှင်တွေပေါ်လာရင်တော့ဟိုးဘက်ထိဝယ်လာရင်တော့ပိုကောင်းတာပေါ့နော်။ဒီသာသနာနယ်မြေမှာကြတော့ဟိုမအပ်ဆက်ဘူးလို့တော့ခံစားရတာပေါ့။ဒါပေမဲ့ဟိုဆရာလေးကြောင်းလည်းဖြစ်တယ်ပြီးတော့အဲ့လိုမျိုးလည်းရှိရဆိုတော့နည်းနည်းပေါ့နည်းနည်းဝင်းကမြင်ကြတော့မတင့်တော်ဘူးလို့တော့ထင်တာပေါ့နော်တော့အကယ်လို့ဝင်းကဟာရည်ရွယ်ချက်လေးကဒီကျောင်းမှာဟို9ရက်တရားစခန်းဝင်တဲ့အချိန်မှာတော့အရန်ဟိုအဖိုးတွေအဖွားတွေအတွက်ကိုရည်စူးပြီးတော့လူကျင်တဲ့စိတ်ကလေးဖြစ်တယ်ပေါ့နော်အဓိကလိုအပ်တာစွန်းစားဆောင်ဖြစ်တဲ့အတွက်ဒီနေရာလေးမှာအာစွန်းစားဆောင်ဆောက်ဖို့မတီမယ်ဆိုတဲ့စိတ်ကလေးနဲ့မတီပြည့်ခဲပေါ့နော်ဒီနေ့ကဥမာကဒီမေတော်ကြီးကိုစွန်းစားဆောင်စောက်ဖို့မတီငွေလာပြီးတော့လှူတာပေါ့နော်အဲ့ကနေစင်းပြိတ္တကြီးကလည်းအခုဥမာလှူတဲ့အလှူကတော့ဒါစွန်းစားဆောင်ကြီးဖြစ်ဖို့အတွက်တော့ဟိုနှမ်းတစေပဲဖြစ်တာပေါ့နော်အဲ့တော့ပြိတ္တကြီးကလည်းနှမ်းစီလေးထည့်ရင်တော့နှမ်းစီစီးဖြစ်အောင်ပေါ့နော်ဝိုင်းပြီးတော့ကုပေးကြပါဦးလို့ဓမ္မယုံပေါ့နော်။ဘာဝင်ကဒီတရားစက္ကန့်ဝင်တော့ကဒီမှာပဲမနက်အာယုံအာယုံတက်ပေါ့နော်။3:45ဆိုရင်ဒီမှာဘုရားဝတ်ပြုတယ်။အဲပြီးတနင်္လာ
15တနင်္ဂနွေခွဲပေါ့เนาะတစ်ခါလေးအဲအဲ့လောက်တရားထိုင်ရတယ်ပေါ့ပြီးရင်တရားနာလဲမေတော်ကြီးတရားပြလဲဒီမှာပဲတရားနာလဲဒီမှာပဲပေါ့เนาะဖရာဝတ်ပြလဲဒီမှာပဲဒါဓမ္မယုံကြီးပေါ့เนาะဒါပေမဲ့ဓမ္မယုံကြီးကဟိုပြည့်ပြည့်စုံနဲ့ဓမ္မယုံကြီးရောဖြစ်မနေသေးဘူးပေါ့เนาะအခုဆိုရင်အောက်မှာဆိုလဲအကျန်းထဲအာတမန်တလင်းခင်းထားတယ်ပြီးဘိဗေညာဆိုလဲအကာရေမရှိဘူးပေါ့เนาะပြီးအမိုးပဲရှိရဲပေါ့เนาะအဲ့တော့ဟိုဒါပြည့်ပြည့်စုံနေတဲ့ဓမ္မယုံကြီးတော့မဟုတ်သေးဘူးပေါ့နော်အဲ့လိုလိုအပ်ချက်လေးရှိနေသေးတာပေါ့ဒီဗီဒီယိုကြည့်ရှုနေကြတဲ့ပရိသတ်ကြီးလေးပေါ့နော်အာကိုတက်နိုင်တဲ့လောက်နန်းစီလောက်လေးပဲဖြစ်ဖြစ်တနိုင်တစ်ပိုင်းတနိုင်လေးပဲတနိုင်အာဝင်ပြီးတော့အဖြစ်ပြီးတော့ပွားများပေးပါအောင်လို့ပြောချင်ပါတယ်ဟုတ်ဒါတော့မေတော်ကြီးရဲ့ကျောင်းမှာတပည့်ဘိုးကောင်းတဲ့ဇီဒီပေါ့နော်ဒီမှာဟာနဂယုံဖျားရလဲရှိရယ်ဆောက်ပြိတ္တကြီးလဲဝါနဲ့အတူတူဖျားလိုက်ဖို့ပြပါဒါတော့မေတော်ကြီးအကြောင်းပါပေါ့နော်ဟိုကျန်တဲ့ຢာရရတော့လိုအပ်ချက်တွေရှိရယ်ဒီဇီဒီတော်ကြီးဒီရင်မြင်တော်ကြီးမှာဆိုလို့ရှိရင်ဒီဖျားစီဒီပထိုးတွေကအများကြီးပဲကြီးညိုဖို့လည်းကောင်းတယ်အရင်လည်းတက်ပဲပေါ့နော်အဓိကဝန်ကဒီကျောင်းကိုရောက်တဲ့အချိန်မှာဒီစွန်းစားဆောင်လူဖို့မတည်တဲ့အာခန်းစားချက်ဖြစ်ပေါ်လာတာမေတော်ကြီးကလောကလူမခံဘူးဘာတွေလိုအပ်နေတယ်အာဘာတွေကတော့ဘလို့ခက်ခဲဖြစ်နေတယ်ဆိုတာမျိုးကိုတခါမှလူမခံဘူးပေါ့နော်အာဝန်ကမေတော်ကြီးဟိုတပြည့်ရောအဆောင်လေးဆက်ချင်လို့ဒီတပားဆောင်လေးပေါ့နော်တပြည့်ရောနောက်လာပြီးတော့ဟိုတရားလာပြီးအထုတ်လို့ရှိရင်တပည့်တော်အကိုအဆောင်လေးနဲ့ကိုနေချင်တယ်ပေါ့နော်ဆရာလေးကိုအရင်ရှောက်တယ်ဆရာလေးကနေပြီးတော့သမီးရဲ့ကိုဆရာလေးတို့ဒီတပားဆောင်ဆောက်ဖို့အတွက်မြင်နေရလည်းမရှိဘူးပေါ့နော်ဒါပေမဲ့အဓိကလိုအပ်တာကတော့ဆရာလေးတို့ကစွန်းစားဆောင်ဆောက်ဖို့အတွက်မြေပဲရှိတယ်ပေါ့အဲ့လိုပြောတဲ့အချိန်မှာဘုန်းကအဲ့ဒါဆိုရင်လို့စွန်းစားဆောင်ဆောက်ဖို့အတွက်တပည့်တော်မတည်မယ်ပေါ့နော်ဒီလူကလည်းအဖိုးတွေဖွားတဲ့ရည်စူပြီးတော့လှူတာပေါ့ကဲစကားပြောနေရတဲ့ဖျားလေးလိုက်ဖူလိုက်ပါကေယောဖျားပေါ့နော်အရင်တော့မေတော်ကြီးပြောပြချက်အရာတော့ဒီတကယ်ယုံဖျားအရင်တည်ဖြစ်တာပေါ့ဒီစီစီတီတော်ဟာနောက်မှတည်ဖြစ်တယ်ပေါ့နော်ဒီအလူရှင်တဦးပေါ့နော်အလူရှင်တဦးရဲ့လူပေါ့နော်ဒါဖျားရဲ့ဒါဒီရွာမှာရှိရဲ့ရွာသူရွာသားတွေရောဒီဖျားလာဖူးခြင်းတဲ့သူတွေအကုန်လုံးလှုပ်ဖို့တော့ဝင်ပေါက်လောက်တာပေါ့ဒီမှာကြောက်ပြားရဲ့မပြေဆုံးသေးတာတွေပြီးတော့ဒီညာဘက်ဆိုလို့ရှိရင်ဒီဖျားရည်ပြင်းတော့မှအဲ့လိုမီးဟိုမျိုးလင်းလင်းထိန်ထိန်မျိုးတော့မရှိသေးဘူးပေါ့နော်ပြီးတော့ဒီငကယုံဖျားတို့ဒီနေရာမှာဆိုလို့ရှိရင်လည်းအကျန်းတဲ့ပုံစံမျိုးလေးပဲရှိသေးရေပေါ့နော်လိုတော့လိုအပ်သေးရပေါ့ဒါဆိုရင်ဓမ္မယုံကြီးကိုအပြန်နေနေရတဲ့ငင်းကွင်းပေါ့နော်စောစောစောင်းစောင်းလုံးရန်ကတင်းတရားကြည့်ကို၎င်းကတင်းတရားကြည့်ကို၎င်းဆေအာရကြည့်ဇီဝရဒါနာကြည့်သစင်တသစင်မြင်တယ်မြည်၍နိဗ္ဗာန်တည်းနောင်နန်းနိုင်ရန်ပြီးတော်တို့ဤဘုသောကောင်းမှုတို့ကိုမြဘေးဝေပါ၏သောမတပံမိရဲ့ဘွဲ့နမယဒေါ်စာလာလို့ခေါ်ပါတယ်။အဲမြတ်သိန်းတော်ဆရာတော်ဘုရားကြီးရဲ့နှမပါ။မြတ်သိန်းတော်ဆရာတော်ဘုရားကြီးပေးတဲ့နာမည်ပေါ့။အဲဘေးကနေစလဲဆိုတော့2004မှာစပြီးတော့ယောဂီဖြစ်နေမြတ်သိန်းတော်မှာဆရာတော်ရှိမှာဝိပဿနာတရားတွေကျေးဇူးတော်ရှင်မဟာစီဆရာတော်ဘုရားကြီးရဲ့နီးနဲ့ဆရာတော်ဘုရားပြပြီးတဲ့အတွက်အဲ့မှာတစ်နှစ်လုံးအားထုတ်ပါတယ်။ယောဂီဖြစ်နေ2005ကျတော့တရားတွေထူးထူးခြားခြားတွေဖြစ်လာပြီးတော့ဆရာတော်ရှင်မှာတိလရှင်ဝေးဖြစ်ပါတယ်။အဲ့တော့ရွာကျောင်းကလည်းအကြာကြီးပဲဟိုနေ့ဖြစ်တယ်တရားပြပေးတယ်။နောက်ဖရာတွေပါဇက်တိုက်တယ်။များသောအားဖြင့်တည်တာတော့ငကယုံတွေဖြစ်မြောက်ဖြစ်မြောက်သွားတာများတယ်။အဲအဲ့လိုတည်ပြပြီးတော့နောက်ပိုင်းကျတော့ဒီဘက်ရွာကျောင်းမှာနေနေနောက်ဆရာတော်ကဗာပြောလဲဆိုတော့ဒီနေရာလေးမှာပေ40 60မြေတစ်ကွက်ပေးတယ်ငွေ3000ပေးတယ်နေစူးစမ်းတဲ့
Bà phía lô lê xù rô rè. Ngài rô yào chá lì rìa rè. Xuân khăn bì rò. Tà bây tà lông tình ngàn tông nè xuân khăn bì rò. Bè nì bè tếp bè ọc mà bè phù yè. Tì hà á thông lù yà rè rè. Xì hà rò gù rè lè hô rò tò rè mà á lù á thông kè tà. Á gù lù nà mè mì chì gè yà bò. Á thông lù yà rè rè. Mình khá lì rì chà rò ngè ngè chì chì. Tò rè tàu nè တရားတွေလည်းနေအခုတော့ပြနေပြီတဲ့ဒါပေမဲ့ထပ်ပြီးတော့ကြိုးစားအဲနောက်ပြီးတော့စားစရာလည်းကျွေးနေအောင်နောက်ပြီးတော့နေစရာလည်းပေးနေအောင်ကြိုးစားစမ်းနေဆိုပြီးတော့ဒီနေရာလေးကအရင်တော့ကဘာမှမရှိဘူးရေလေးတွေပဲရှိတယ်နွားစက်တဲ့ကလေးလိုဖြစ်နေအဲ့တော့မသူတို့ပိုင်ပိုင်ရောက်လာလို့ဘဲမှအလှူမခံပေမဲ့သူ့ဘာသူလာလာလှူကြပါတယ်လှူရင်းနဲ့အခုဆိုရင်ဆက်တကွက်နေပါလားရှိသွားပြီပေါ့နောက်ဆုံးအကွက်က
တရားပြပေးတယ်။တရားနှင်းဆိုတဲ့တရားပြတယ်။နောက်ဟိုဂျွာချောင်းမှာတော့အနှစ်မှာတော့မေကြီးတဲ့ဝါကြီးတဲ့ဆရာကြီးတွေရှိတယ်။ဂျွာချောင်းမှာကျတော့မေကြီးအုပ်ချုပ်ရတယ်။ငါပြောချင်တာကဘာလဲဆိုတော့တေကန်နီးမှာတမာတတိဆိုတာမှန်ကန်တဲ့သတိပေါ့။ရှုနီးမှန်နီးကိုသတိရရမယ်။သို့မဟုတ်ကိုပြုတ်ခဲ့တဲ့ကုသိုလ်တွေသတိရရမယ်။တာသတိရ၊တမိသတိရ၊အလုတ်သတိရ၊ရွှေသတိရ၊ငွေသတိရအဲ့ဒါတွေမဟုတ်ဘူး။အဲ့ဒါတွေကိုသတိရလို့ရှိရင်အဲ့မှာသွားပြီးတော့ပိတ်တာဖြစ်တတ်တယ်။အခိုက်အတန့်အောင်ဖြစ်တတ်တယ်။ကိုပြုတ်ထားတဲ့ကုသိုလ်တွေကအကျိုးမပေးဘူးမဟုတ်အကျိုးပေးမှာ။ဒါပေမဲ့လောလောဆယ်အရင်ဖြစ်သွားတတ်တယ်။ဟုတ်ပြီနော်။အဲအဲ့ဒါလေးလည်းကြုံရတာရှိတယ်။ဒါကြောင့်မလို့တေကန်နီးမှာအာကုစရာပါလေ။အဲတမာတတိတန်နီယာမှာအာကုစရာအဲသာဓုခေါ်လိုက်ပါ။သာဓုသာဓုသာဓုရကူရေးဖွဲ့ရရောအလှရှင်ခင်ဝင်းဝါလီရောအဲအလှရှင်ဒီဆောင်ထဲမှာပါတဲ့ခင်ဥသာအလှရှင်နေရောအကုန်လုံးပေါ်ထိုင်နေတဲ့ထဲမှာလည်းအလှရှင်နေအများကြီးပါပဲအားလုံးကြညာမမချမ်းချမ်းသာသာပြည့်ပြည့်စုံစုံပုပ်ပုချင်းချမ်းနဲ့အဲတရားတွေနားထောင်နေကြတဲ့ဒုတိယအကုန်လုံးပေါ့ကတ်ကြီးသုံးပါးပြည့်ကြော်လွှမ်းနေကြပါစေစိတ်ချမ်းသာကိုယ်ချမ်းသာဖြစ်ကြပါစေဝိပဿနာသီလတမထဝိပဿနာတရားတွေအားထုတ်ဖို့စိတ်ဝင်စားမှုတွေပြင်းထန်လာကြပါစေတန်ဝေခါတွေအရင်တည်နိုင်ကြပါစေအားထုတ်တဲ့အခါမှာလေဒုက္ခပရိပရာခိပ္ပဗိညာချမ်းသာသောအကျင့်လွယ်ကူလျင်မြန်သောအသိဉာဏ်ပညာဖြင့်ဒီဘဝမှာနေမဲ့ညာဖွဉဏ်ရရှိသောမျိုးကောင်းသားမျိုးကောင်းသမီးအားလုံးဖြစ်ကြပါစေလာရှင်ဥပဒနာကြောင့်ပေါ့နော်လိမ္မော်ချန်ကျေးရွာတိုက်ကြီးမြို့နယ်မှာရှိရဲအာတိလာရှင်ဥပဒနာကြောင့်မှာအလိုအပ်ချက်လေးတွေတော့ဟာနိဗ္ဗာန်စောအနေနဲ့လိုက်လံပြီးတော့ပြသပါပါပြီပြီးတော့ဟိုဒီကဆရာလေးကိုရန်ကလည်းဒီကျောင်းရဲ့အကြောင်းလေးလည်းရှင်းပြပေးပါပြီပေါ့နော်မေတော်ကြီးရောဆရာလေးရောရှင်းပြပြီးဆိုတော့ပရိသတ်အနေနဲ့လည်းသိမြင်ကြားမြင်လိမ့်မယ်လို့ထင်ပါတယ်အဲ့တော့ကြောင့်မလို့ဒီကျောင်းရဲ့လိုအပ်ချက်တွေလေးကိုဟိုလာရောက်ပြီးတော့ဖြည့်စွမ်းကူညီပေးပါလုံးဝဒီနေရာနေနိဗ္ဗာန်စောအနေနဲ့တိုက်တွန်းချင်ပါတယ်အကယ်လို့ဟိုလာရောက်လူတန်းပုဂ္ဂိုလ်တို့ယူမယ်ဆိုလို့ရှိရင်ဒီလိမ္မော်ချန်ကြီးရွာတိုက်ကြီးမြို့နယ်မှာရှိရဲအာတိလာရှင်ဝိပဿနာကျောင်းမှာလာရောက်လူလို့ရပါတယ်အာဖုန်းနံပါတ်အနေနဲ့ကတော့3900563689119ကိုဆက်သွယ်ပြီးတော့လည်းလူလို့ရပါတယ်အားလုံးဒီလူလေးဒီဗီဒီယိုလေးကိုကြည့်ပြီးတော့အာကုသိုလ်ပောင်းရင်လူတိုင်းနိုင်ကြပါစေလို့ဆုတောင်းမိပါတယ်ကျေးဇူးတင်ပါတယ်